ကမ္ဘာအကြမ်းတဲအခြေအနေအများကြီးထဲမှာရိုဟင်ဂျာလူမျိုးတွေရဲ့အတိဒုက္ခကိုမမေ့ချဖို့နဲ့ရိုဟင်ဂျာဒုက္ခသည်တွေကိုဆက်ပြီးကူညီပေးကြဖို့ကုလသမဂ္ဂဒုက္ခသည်များဆန်ရမဟာမင်းကြီးကနိုင်ငံတကာအတိုင်ဝန်းကိုတိုက်တွန်းလိုက်ပါတယ်။ကုလသမဂ္ဂဒုက္ခသည်များဆန်ရမဟာမင်းကြီးဖိလစ်ပိုဂရန်ဒီဟာထိုင်းနိုင်ငံကဦးစီးကျင်းပတဲ့ရိုဟင်ဂျာဒုက္ခသည်များဆန်ရအစစ်မြစ်အရာရှိများဆွေးနွေးပွဲမှာနိုင်ငံတကာအတိုင်ဝန်းကိုတိုက်တွန်းလိုက်တာဖြစ်ပါတယ်။ရိုဟင်ဂျာဒုက္ခသည်တွေကူညီဖို့အတွက်ရောအင်ရှင်နိုင်ငံအပေါ်ဝန်ထုတ်ဝန်ပိုးလျှော့ချဖို့ပါရန်ပုံငွေပို့ပြီးလိုအပ်နေတယ်လို့လည်းမဟာမင်းကြီးကပြောပါတယ်။ရိုဟင်ဂျာဒုက္ခသည်တွေဟာဒီနှစ်အတွက်ကူငွေအဖြစ်အမေရိကန်ဒေါ်လာ186တန်းလိုအပ်နေပေမယ့်အခုချိန်ထိအဲ့ဒီပမာဏရဲ့42ရာခိုင်နှုန်းကိုပဲရရှိခဲ့တဲ့အတွက်လက်ရှိမှာရိုဟင်ဂျာဒုက္ခသည်တအူးကို8ဒေါ်လာပဲပေးနိုင်တယ်လို့ကုလသမဂ္ဂဒုက္ခသည်များဆန်ရမဟာမင်းကြီးကပြောပါတယ်။နိုင်ငံတကာမှာလူသားချင်းစာနာထောက်ထားမှုအကူအညီတွေကျဆင်းလာနေတာတွေ့ရတဲ့အတွက်ရိုဟင်ဂျာဒုက္ခသည်တွေရဲ့အနာဂတ်နဲ့သူတို့ကိုလက်ခံဆောင်ရွက်ပေးနေတဲ့ဘင်္ဂလားဒေ့ရှ်လိုနိုင်ငံတွေအတွက်လည်းစိုးရင်ပူပန်တယ်လို့သူကပြောပါတယ်။ဒုက္ခသည်တွေဂုဏ်သိက္ခာရှိစွာနေရပြန်ရေးကိုဦးစားပေးဆောင်ရွက်နေစေဖြစ်ပါတယ်လို့လည်း၎င်းကပြောပါတယ်။ရိုဟင်ဂျာတွေဟာဘင်္ဂလားဒေ့ရှ်နိုင်ငံမှာရောတခြားနိုင်ငံတွေမှာပါခိုးလုံနေကြရတာဖြစ်ပြီးအခက်အခဲမျိုးစုံနဲ့ရင်ဆိုင်နေရတယ်လို့ထိုင်းနိုင်ငံရောက်ရိုဟင်ဂျာတွေကပြောပါတယ်မြန်မာနိုင်ငံအတွင်းမှာလက်နက်ကင်ပဋိပက္ခတွေဆက်ဖြစ်နေပြီးအာဖဂန်နစ္စတန်ယူကရိန်းနဲ့အရှေ့လယ်ပိုင်းဒေသကအကြက်တဲတွေကြောင့်လူသားချင်းစာနာထောက်ထားရေးအကူအညီတွေကပိုလို့ခက်ခဲလာနေတယ်လို့လည်းကုလဒုက္ခသည်များဆန်ရမဟာမင်းကြီးကဆွေးနွေးပွဲမှာပြောကြားခဲ့ပါတယ်ဒီဆွေးနွေးပွဲကိုဘင်္ဂလားဒေ့ရှ်ဗြိတိန်အိန္ဒိယအင်ဒိုနီးရှားမလေးရှားထိုင်းနဲ့အမေရိကန်ပြည်ထောင်စုတို့ကကိုယ်စားလှယ်တွေနဲ့ရိုဟင်ဂျာဥဆောင်အဖွဲ့အစည်းတွေတက်ရောက်ခဲ့ကြပါတယ်ဗြိတိန်နိုင်ငံကတော့ရိုဟင်ဂျာဒုက္ခသည်တွေအတွက်ပေါင်4.5တန်းအမေရိကန်ဒေါ်လာအဖြစ် 5.5 တန်းထည့်ဝင်ကြောင်းဗြိတိန်နိုင်ငံကြီးဝန်ကြီးဌာနကအောက်တိုဘာ18ရက်ကထုတ်ပြန်ကြေညာခဲ့ပါတယ်အမေရိကန်နိုင်ငံကြီးဌာနဒုတိယလက်ထောက်နိုင်ငံကြီးဝန်ကြီးအဖရင်အက်တာကလည်းဘင်္ဂလားဒေ့ရှ်နိုင်ငံကရိုဟင်ဂျာဒုက္ခသည်စခန်းကိုတွားရောက်အကဲခတ်ခဲ့ပြီးတာဝန်ရှိသူတွေနဲ့လည်းတွေ့ဆုံခဲ့တယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံကသတင်းတွေမှာဖော်ပြထားပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံမှာရောက်ရှိနေတဲ့ရိုဟင်ဂျာဒုက္ခသည်တွေအတွက်အထောက်ပံ့တွေဆက်ပေးကြဖို့ကုလသမဂ္ဂကတိုက်တွန်းနေချိန်မှာပဲအမေရိကန်တန်ရာရှိကဒုက္ခသည်စခန်းသွားခဲ့တာလည်းဖြစ်ပါတယ်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းခဲ့တဲ့နောက်တနိုင်ငံလုံးအတိုင်းအတာနဲ့မငြိမ်းချမ်းနိုင်တဲ့အတွက်မြန်မာနိုင်ငံငြိမ်းချမ်းရအောင်ကြိုးပမ်းကြဖို့အောက်တိုဘာလ15ရက်နေ့ကထိုင်းနိုင်ငံတောင်ပိုင်းရချနာပူရီခရိုင်ကထဟင်းယာယီဒုက္ခသည်စခန်းကိုတွားရောက်ခဲ့တဲ့ဒုက္ခသည်များဆန်ရမဟာမင်းကြီးဖိလစ်ပွန်ဂရန်ဒီကပန်ကြားခဲ့ပါတယ်